မင်္ဂလာပါဒီသင်ခန်းစာတော့ mobile robot ရဲ့ navigation stack ကိုကျွန်တော်တို့လေ့လာပြီးတဲ့အချိန်မှာrobot ကိုတက်ဆင်ဖို့အတွက်ဆက်ပြီးတော့လေ့လာမယ်သင်ခန်းစာပါဒီသင်ခန်းစာမူရင်း source code ကတော့အပိုင်း3နဲ့ရေးထားတာပါ Latin ကျိုးဆက်ရေးထားတာပါLatin ကျိုးဆက်ရဲ့ ROS robot project တဲကနော် mobile robot အခန်းထဲကဒီ chefbot ဆိုတဲ့နော် robot ရဲ့ program လေးပါပိုင်း3နဲ့ရေးပါတယ်ကျွန်တော်တို့ကဒီ navigation stack ဒါမှမဟုတ်ရင်ကျွန်တော်တို့ tele op သုံးပြီးတော့ကျွန်တော်တို့ command velocity တွေရခဲ့တယ်အခုအဲ့ဒီ command velocity တွေကိုကျွန်တော်တို့က bean တွေရဲ့ဘယ်ဘက် bean ညာဘက် bean ရဲ့ velocity တွေအဖြစ်ပြောင်းလဲပေးဖို့လိုတယ်လိုတဲ့ခါကျတော့ဒီ program ကိုရေးရခြင်းဖြစ်ပါတယ်เนาะဒါမူရင်းကုတ်ပါအဓိကတော့မူရင်းကုတ်မှာเนาะcommand velocity တစ်ခုကို subscribe လုပ်ထားတယ်ဒါ tele op ကလာမဲ့ကောင်းမယ် subscribe လုပ်ပြီးတော့ကျွန်တော်တို့ကတွက်ချက်ပြီးတော့ right wheel ရဲ့ left wheel ရဲ့ကိုကျွန်တော်တို့ကပြန်ပြီးတော့ publish လုပ်ပြီးတယ်เนาะ subscribe လုပ်တော့ twist message เนาะဒီမှာ twist geometry message twist အနေနဲ့ subscribe လုပ်တယ်ပြီးတော့ကျွန်တော်တို့က float 32တွေအနေနဲ့ကျွန်တော်တို့က standard message တွေက float 32သုံးပြီးတော့ပြန်ပြီးတော့ publish လုပ်ပေးလိုက်တယ် okay program ကိုဘယ်လိုရေးလဲကြည့်အောင်ဒီမှာ class တစ်ခုရှိပါတယ် twist to motor ဆိုတဲ့ class เนาะရှိတယ်ဒီမှာဗာများတာလဲဆိုတော့နည်းနည်းမျက်စိနောက်เสียကြုံမယ်ကြုံမှာဗာလဲဆိုတော့ parameter တွေအရင်ရှုပ်ထွေးတာပါပဲparameter တွေရှုပ်ထွေးတာဆိုဒီ program ကိုမရှင်းခင်ကျွန်တော် launch file လေးပြမယ်ဒါသူ original launch ပါဒါမိတ်ဆွေတို့မျက်စိရှင်းအောင်ကျွန်တော်ပြန်ရေးထားတဲ့ launch ပါဒါကထားလိုက်တော့ tele op ဒါကိုကောင်းတဲ့မိထားလိုက်ပါကျွန်တော်ရေးနေတာဒီ program ဖြစ်ပါတယ်เนาะဒီ motor.py ပေါ့เนาะဒီ program node ကို run လိုက်ပြီ node run လိုက်ချိန်မှာတော့ ROS pattern တွေတွေ့ပါသလားမိတ်ဆွေတို့ ROS pattern ၄ခုရှိတယ်ဟောဒီမှာ ROS pattern ရှိတယ်ဒါက parameter သင်ခန်းစာနဲ့ namespace သင်ခန်းစာကိုကြီးညှပ်ဖို့လိုပါတယ်ဒီမှာရှိတဲ့ ROS pattern ဆိုတဲ့ဟာကဒီ node ရဲ့ namespace ကိုသုံးပြီးတော့တက်လာမယ် parameter တွေပါเนาะဒီမှာဒီ node ရဲ့ name က blah blah ဆိုတာဆိုရင် blah blah เนาะ slash เนาะbla blah blah slash rate ဆိုဒီလိုဖြစ်လာမယ် parameter server မှာအဲ့လိုဖြစ်လာမှာပါเนาะဒါကို node dash ထဲမှာရေးလို့ပါဒီကောင်ကတော့ ROS pattern တီးတန့်ရေးတာတော့ဒီကောင်ဒီ slash base width ဆိုတဲ့ parameter ဖြစ်လာမှာပါ parameter server ပေါ်မှာเนาะဒါတော့နေရာထားသူကွာပြီးတော့ဒီမှာ global namespace ရဲ့ဒီကောင်ဆိုရင်ဒါprivate namespace ပါเนาะ private namespace ဒီ node ရဲ့ parameter တွေပေါ့เนาะအဲ့ဒီ namespace မှာတော့ကွာပါလိမ့်မယ်เนาะအဲ့ခါကျတော့ဒီဘက်မှာ file 3နဲ့ရေးတဲ့အချိန်မှာကျွန်တော်တို့က file 3နဲ့ရေးရင်တော့ဒါကိစ္စမရှိဘူးဒီမှာဆိုရင် get parameter ဆိုတာတွေ့ပါလိမ့်မယ်เนาะဒီမှာ get parameter เนาะ base width เนาะဒါဆိုရင်ဒါ rate เนาะဒါတွေဆိုရင်ဒါ private key ကို private namespace ကိုသူ access လုပ်ထားတာပါပဲเนาะprivate namespace ကို access လုပ်ထားတယ်ထားလိုက်ပါတော့ program ကိုကျွန်တော်ရှင်းပြမယ် parameter တွေကိုကျွန်တော် c++ နဲ့မှပြန်ပြီးတော့ရှင်းပြမယ်เนาะအမှ ROS init လုပ်လိုက်တယ်ဒါတွေက name တွေတော့ထားပါတော့เนาะပြီးတော့ parameter ပေါ်က base width ဆိုတော့ကျွန်တော်တို့ robot ရဲ့အဲ့ဒီ length ကိုယူလိုက်တယ်เนาะ length ကိုယူလိုက်တယ်ပြီးတော့ဒီမှာ rate တွေရော time out tick တွေရောအဲ့ဒီကောင်တွေရော parameter server ပေါ်ကနေလမ်းပြီးတော့ယူလိုက်တယ်လမ်းပြီးယူလိုက်ပြီးလို့ရှိရင်ဒီ class ကိုကျွန်တော်တို့ကဒီမှာ main မှာသွားရေးတဲ့ခါကျတော့ spin ကိုခေါ်ပါတယ်spin ကိုခေါ်တဲ့အချိန်မှာကျွန်တော်တို့က spin ကိုသွားကြည့်မယ်ဒီမှာ callback လို့တော့ callback ချိန်ထားပြီးပြီเนาะ callback က twist callback ဆိုပြီးတော့ချိန်ထားပြီးပြီအခုကျွန်တော်တို့ spin ကိုကြည့်မယ်ဆိုရင် rate သတ်မှတ်တယ် rate က10ကျွန်တော်တို့ parameter server ကရတဲ့ကောင်ကိုเนาะသတ်မှတ်တယ်ဒီမှာ it လေးကတော့ဒီမှာ30เนาะခဏနားဖို့ time ကတော့ခဏထားလိုက်เนาะဒီမှာ tick sync target နဲ့ timeout tick နဲ့ကို assign လုပ်ပေးလိုက်တယ်ညီပေးလိုက်တယ်အဲ့တော့ parameter server ရမယ့်ကောင်ဒီ full ဆိုရင်ဒီမှာ full ဖြစ်သွားမှာပေါ့နော်2ဆိုရင်ဒီမှာ2ဖြစ်သွားမှာပေါ့ပြီးလို့ရှိရင် ROS shut down မဖြစ်သေးဆိုပြီး looping ကိုပတ်ထားတယ်looping ပတ်တဲ့အချိန်မှာအထဲမှာလည်း looping ထပ်ရှိသေးတယ် shut down မဖြစ်သေးရယ်เนาะ tick sync target ရယ် timeout tick ရယ်เนาะဒီ sync target က timeout tick တန်ငယ်တဲ့ program ကို run မယ်လို့ပြောထားတယ်အဲ့ဒါဘယ်လိုဖြစ်တာလဲဆိုခုနကပဲဒီမှာ assign လုပ်ထားတယ်ညီတယ်ဆိုဒါဆိုဒီ looping နဲ့ထွက်နေမှာပဲเนาะတကယ်တော့ဘာဖြစ်လို့လဲဆိုတော့နောက်ထပ် thread တစ်ခုအနေနဲ့ twist callback ဆိုတဲ့ကောင်လေးရှိတယ် twist callback ကိုကျွန်တော်တို့သွားကြည့်ရင် twist callback မှာ twist callback ကိုအခေါ်ခံတိုင်း0နဲ့ပြန်ပြီး assign လုပ်ပေးထားတယ်เนาะ assign လုပ်ပြီးထားတယ်ပြီးမှကျွန်တော်တို့က
ဒီဟိုဘက်က command flow စီရလာတဲ့ linear နဲ့ angular နဲ့ကိုကျွန်တော်တို့က UV DR DH DY DR ဆိုပြီးကျွန်တော်တို့ကပြန်သုံးလာတယ်အဲ့ဒါကြောင့်00ပြန်ဖြစ်သွားတယ် callback ခေါ်ခံရတယ်အဲ့ဒါကြောင့်ဟောဒီ loop ထဲဝင်သွားတာပါအဲ့တော့ spin 1လုပ်မယ်တဲ့ပြီးရင်အချိန်90မပြည့်မချင်းเนาะတစ်စက္ကန့်မှာအချိန်90နှုန်းနဲ့เนาะလွှတ်ထုတ်နေမယ်ပြီးရင် sleep လုပ်မယ်ပေါ့ဒါပါပဲအဲဆိုတော့ကျွန်တော်တို့အခုဘာကိုကြည့်ရမလဲဆိုတော့ကျွန်တော်တို့ spin 1ကိုတော့ကြည့်အောင် spin 1ကိုကြည့်တဲ့အခါကျတော့ spin 1ကဒီမှာ right နဲ့ left အတွက် velocity ကိုတွက်ထားတယ်တွက်ပြီးတော့ publish လုပ်ပေးလိုက်တယ် publish လုပ်ပြီးလို့ရှိရင် tick since target ကို count တစ်ခုတိုးပေးလိုက်တယ်အဲ့ဒီနည်းအတိုင်းသူကဒီ၄ချက်မပြည့်တွေ့ဒါမှမဟုတ်2ချက်မပြည့်တွေ့ပါရာမီတာမှာကျွန်တော်တို့သတ်မှတ်ထားတာရှိတယ်เนาะဒီမှာ tick ဒီမှာ၄เนาะသူက publish လုပ်နေမှာဖြစ်တယ်เนาะ callback ခေါ်ခံရတိုင်းသူက0ပြန်ဖြစ်သွားမယ်အဲ့တော့ဒီ loop ထဲမှာ point loop ထဲမှာဝင်နေတာပေါ့เนาะဒီကောင်က callback ကတော့သူက thread တစ်ခုနဲ့အနေနဲ့သွားတာဆိုတော့เนาะဒီလိုမျိုး program ရေးလို့ရတာပေါ့เนาะspin 1ဆိုတာကတော့ဒီလိုသွားပါတယ်sorry ကျွန်တော် program တွေမှာပြန်တယ်ဒီမှာ spin 1ဆိုတာကတော့ဒီလိုသွားပါတယ် spin 1เนาะcallback ကတော့ပါမီအဲ့တော့ program ကဒါပဲအဲ့မိတ်ဆွေတို့ code ကိုကျွန်တော်ပြောတာအခုရှင်းချင်မှရှင်းမယ် code ကိုသွားပြီးတော့လေ့လာကြည့်ပါအခုကျွန်တော်တော့နောက်တစ်ခေါက်ထပ်ပြီးတော့ရှင်းပြမယ် C++ နဲ့ဒါကတော့ကျွန်တော်ပြန်ရေးထားတာပါသူ Latin Joseph ရဲ့ code ကိုကျွန်တော် class တစ်ခုဖန်တီးထားတယ် private တွေရှိတယ်เนาะပြီးတော့ public ရှိတယ် public မှာကျွန်တော်ကnote handle ကို pointer အနေနဲ့ကျွန်တော်က class တဲကို object တစ်ခုတည်ဆောက်လိုက်တယ်ဒီမှာเนาะဒီမှာဆိုတော့ကျွန်တော်ဘာဖြစ်လို့ဒီလိုလုပ်ရတာလဲဆိုတော့ဒီလိုမလုပ်လဲရတယ်ဒါပေမဲ့ကျွန်တော်ဘာလို့ pointer အနေနဲ့ထည့်ပေးလိုက်လဲဆိုတော့ကျွန်တော် class ထဲမှာဒီ related private namespace သုံးကြည့်တာအဆင်မပြေဘူးကွာအဲ့ဒါကြောင့်ကျွန်တော်ဒီမှာရေးပြီးတော့မှ passing through လုပ်ပေးလိုက်တာပါပြီးရင် dm object ရဲ့ spin ကိုခေါ်မယ်အဲ့ဒါဆိုရင်ဒီကောင်က related namespace နဲ့ကျွန်တော်တို့ဒီထဲမှာရေးတဲ့ parameter တွေကို queue ဆက်ရတော့မယ်ဒါဆိုရင် global ကိုပြောတာဖြစ်ပါတယ်ဒါ rate ဒီခုနကကျွန်တော်ပြောသလိုပဲရိုးရိုး rate မဟုတ်ဘူး /rate မဟုတ်ဘူး /rate လုံးဝမဟုတ်ဘူးသူက no name ရဲ့ဒီမှာ no name ရဲ့ related not rate ပါเนาะဒါလေးတွေကွာတာရှိတယ်เนาะဟုတ်ပြီပြီးတော့ကျွန်တော်တို့က constructor စတာနဲ့ဒီမှာကျွန်တော်တို့ထည့်ပေးလိုက်တဲ့ node handle ကို pointer အနေနဲ့ထည့်ပေးလိုက်တဲ့ကောင်ကိုကျွန်တော်တို့က node handle ဆိုပြီး initialize လုပ်တယ် member initializer ပါเนาะပြီးတာနဲ့ကျွန်တော်တို့က parameter တွေဆွဲယူတယ် parameter တွေဆွဲယူပြီးတော့ကျွန်တော်တို့ကပြန်ပြီး subscribe publish လုပ်မဲ့ data နှစ်ခုကိုကျွန်တော်တို့က0နဲ့ assign သတ်မှတ်ပေးတာလေရှုပ်ကုန်မှာဆိုလို့ကျွန်တော်တို့လက်ခံရရှိမဲ့ကောင်3ခုကိုလည်းကျွန်တော်တို့0နဲ့ပြန်ပြီးassign ပြန်လုပ်ပေးတာလေပြီးရင် publisher နဲ့ subscriber တကယ်တော့ကျွန်တော်ပေါင်းရေးလိုက်ရမှာเนาะpublisher နဲ့ subscriber ကိုခေါ်ရတယ် publisher နဲ့ subscriber ကတော့မိတ်ဆွေတို့မထူးဆန်းဘူးဒီတိုင်းပဲရှိတယ်ဒီမှာ namespace တွေကိုတစ်ချက် view site ပါ namespace တွေကိုကျွန်တော် select တွေထည့်ထားတယ်ဘာလို့ select တွေထည့်ထားလဲဆိုတော့ global namespace ဖြစ်အောင်လို့အဲ့လိုမှမထည့်ရင်သူ့ရဲ့ namespace ရဲ့အောက်ကိုရောက်သွားလိမ့်မယ်เนาะဒီမှာကျတော့ဘာဖြစ်လို့လိုတာလဲဘာလို့မထည့်တာလဲဆိုတော့ကျွန်တော်ဒီမှာဟောတာမျိုးဒီမှာထည့်ထားလို့ဒီကောင်ဒီ related names private namespace ကိုသုံးတော့မှာဒီကောင်ဒီအဲ့ခါကျတော့ဒီကောင်နဲ့ဒီကောင် match ဖြစ်ဖို့အတွက်ကိုကျွန်တော်ဒီမှာ slash မထည့်တာလားနောက်မေးဆို slash ထည့်ရင်တော့ global namespace တွေဖြစ်ကုန်မယ်ဒါဆိုရင်လည်းဒီကောင်တွေ global namespace ဖြစ်အောင်ဒီမှာရေးပြီးလို့ရတာပေါ့နော်ထားလိုက်ပါတော့ဆိုတော့အခု publisher မှာ publish နှစ်ခုလုပ်ထားတယ်နော်ပြီးတော့ subscriber မှာ subscribe တစ်ခုလုပ်ထားတယ်နော် class ထဲမှာရေးလို့ရှိရင် this ဆိုပြီးတော့ဒီ class ကိုပြန်ထည့်ပေးရမယ်နော်ပြီးလို့ရှိရင် callback ကိုကြည့်ပါခုနဟာနဲ့အတူတူပါပဲနော်tick since target ကို0ထည့်ထားတယ် x y theta ကို assign လုပ်ထားတယ်เนาะပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ spin မူရင်းကတော့ spin program စမှာပေါ့เนาะ spin function စမှာပေါ့เนาะ spin က rate ရှိတယ် it လေးရှိတယ်တိုင်းကတော့ထားလိုက်သုံးထားတာမတွေ့ရဘူး program မှာပြီးတော့ since target နဲ့ timeout tick ကိုညှိထားတယ်ပြီးလို့ရှိရင်ထုံးစံတိုင်းပဲခုနအပိုင်းသုံးမှာလို့ပဲတွက်ထားပါတယ် spin 1ကိုသွားကြည့်မယ်ဆိုရင် spin 1ကဒီမှာပါဒီကောင်ဘယ်လိုဖြစ်လာတာလဲဆိုတော့ကျွန်တော်အပေါ်မှာရှင်းပြထားတယ်ဒီမှာ VL နဲ့ VR ကနေတဆင့်ဒီကောင်ကိုတွက်ထုတ်လိုက်ရင်ဒီကောင်ရလာပါတယ်เนาะ 1.0 ကတော့ဒါ1က float တန်ဖိုးလို့ခြင်းလို့မြောက်ပေးထားတာပါเนาะဒီစာအုပ်တွေကတော့robot ကထုတ်တဲ့စာအုပ်မှာကိုစီသွန်ရေးထားတဲ့စာအုပ်မှာစာမျက်နှာမှာတွက်ကြည့်လို့ရပါတယ်ဒါမှမဟုတ်ကိုယ့်အကိုတွက်ကြည့်လို့လည်းရပါတယ်เนาะပြီးတော့ဒါပါပဲ spin လုပ်တာဒါပဲအဲ့တော့ programmer namespace တွေကို queue site ပါ
namespace တွေကို website ပါ namespace တွေကိုခဏခေါ်သုံးတာတယ်တာမန်ကတော့မထူးဆန်းဘူး publish subscribe လုပ်မယ်ရလာတဲ့တန်ဖိုးကို publish လုပ်ပြီးလိုက်မယ်နော် publish လုပ်မဲ့ကောင်ဒီ float ဖြစ်တယ် standard message float left right ဆိုပြီးဖြစ်တယ်ပြီးသူအောက်မှာ data တွေဆိုပြီးကျွန်တော်တို့ရလာတဲ့တန်ဖိုးတွေကိုတွားပြီးတော့ assign လုပ်ပြီးလိုက်တယ်အဲ့တော့ program ကိုကျွန်တော်တို့ run ကြည့်မယ်အရင်ဆုံး make လုပ်ကြည့်မယ်ဟုတ်ပြီ make လုပ်တော့အောင်မြင်သွားပြီဆိုရင်ကျွန်တော် ROS1 နဲ့ ROS master ကို run လိုက်မယ်ကျွန်တော် launch မှာသွားရေးတာတော့ဒါကျွန်တော်အပြည့်စုံမဟုတ်သေးအများကြီးရေးဖို့ကြံသေးတယ်ဒါပေမဲ့ဒီမှာကျွန်တော် tele op လေးကိုထည့်ထားတယ်ဘာဖြစ်လို့ထည့်ထားလဲဆိုတော့ကျွန်တော်ဒီကောင်နဲ့ချိတ်ဆက်ပြီးလှုပ်လားမလှုပ်လားသိချင်လို့ပါအဲ့မှာ remix ဆိုတဲ့ကောင်ရှိတယ် remix ဆိုတာကောင်ဒီနှုတ်ကထုတ်လွှင့်တဲ့ topic ကိုနာမည်ပြောင်းပေးနိုင်တယ် command line ကလည်းရေးလို့ရတယ်ဒါပေမဲ့ command line ကရေးတာrun time အတွက်ဖြစ်တယ်ဒီကောင်ကတော့ဒါကတော့ကျွန်တော်တို့ကြိုတင်သတ်မှတ်ပြီးရေးတာပေါ့နော်ဒီ tele op က command velocity topic ထုတ်မှာဒါကိုကျွန်တော်တို့ကမလိုချင်ဘူး cmd val ဒီနာမည်နဲ့လိုချင်တယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ reprogram ထဲမှာအဲ့လိုသွားရေးထားတာကိုเนาะဒီမှာဒီလိုရေးထားတာเนาะဒီမှာ global namespace เนาะ relative မဟုတ်ဒီမှာလည်း global okay အဲ့ဒါကြောင့်မို့ကျွန်တော်ဒီမှာနာမည်ပြောင်းလိုက်တဲ့သဘောပဲเนาะနာမည်အဲ့အခါကျတော့ကျွန်တော်တို့ run ကြည့်မယ် program အဲ့ဒါအရင်ဆုံး launch ကိုအရင်ဆုံး save လိုက်မယ်ဒါဆိုရင် program run ကြည့်ပြီအဲ့မှာ namespace တွေမှာ error တွေအများကြီးတက်လာလိမ့်မယ်အဲ့ဒါကျွန်တော်တို့ပြင်ထားလို့ပြအခုရပြီအဲ့ဒါဆိုရင်အဲ့ဒါဆိုရင် note ကိုကြည့်အောင် raw note list ကိုကြည့်ရင်ကျွန်တော်တို့ run ရတဲ့ tele op twist ရဲ့ twist to motor တွေ့မယ်အဲ့ twist to motor ကဘာတွေလုပ်နေလဲ twist to motor ကဘာတွေလုပ်နေလဲဆိုတော့ဒီမှာ subscription တစ်ခုလုပ်တယ်ဒီကောင်ကို subscribe လုပ်တယ်ပြီးရင်publish လုပ်တာက left wheel နဲ့ right wheel ရဲ့ velocity target တွေကို publish လုပ်တယ်ဟုတ်ပြီပြီးတော့ကျွန်တော်တို့ parameter တွေကြည့်ရအောင် parameter တွေကြည့်မယ်ဆိုတဲ့အခါကျတော့ဒီမှာတွေ့လားကျွန်တော်တို့ launch file နေပြီးတော့ parameter တွေ set up လုပ်ပြီးလို့ namespace အောက်ကိုရောက်နေတာเนาะ note text ထဲမှာရေးတာတော့base width ကိုကြာတော့ကျွန်တော်ဒီတိုင်းပဲ base width ကိုကြာတော့ global namespace နဲ့ဒါကြောင့်ဒီကောင်တွေကိုပြန်ပြီးတော့ယူရမယ်ဆွဲသုံးရမယ် program မှာကျွန်တော် namespace အကြောင်းကိုတေချာပြောတာပါဘာလို့ဆိုတော့ဒီမှာ namespace ကွာနေဟိုမှာ program မှာရေးတဲ့ဟာမှားနေလို့ရှိရင်မရဘူးကျွန်တော် relative namespace အနေနဲ့ဒီကောင်တွေကိုယူတယ်အဓိကတော့ rate နဲ့ဒီထက်ကtime out tick ကိုယူတာပေါ့နော် relative အနေနဲ့ယူတယ်အဲဒါဆိုကျွန်တော်ရှိမှာ slash မခံဘူးကျွန်တော်တချို့ topic name တွေဒီ base width တို့ဘာလို့လိုတဲ့ဟာကြောင့်ကျွန်တော်ရှိမှာ select ခံတယ် global အနေနဲ့ကျွန်တော်ယူတာအဲ့လိုပေါ့နော်ဒီလို related အတွက်နဲ့ယူလို့ရအောင်လို့ခုနတုန်းကကျွန်တော်က note handle ကိုတိစောက်တဲ့အချိန်မှာကျွန်တော်က type key လာdata key လာအဲ့ဒီ key လေးကိုကျွန်တော်ထည့်ထားတာဖြစ်တယ်ဒီမှာเนาะဒါကျွန်တော်ရဲ့ namespace သင်ခန်းစာကိုပြန်ကြည့်ပေါ့เนาะတကယ်မို့ဒီဟာမပါလို့ရှိရင်ဒီကောင်တွေဒီလဲပဲဒီ slash မပါတဲ့ကောင်ဒီလဲပဲเนาะ global namespace လို့ပဲဒါမျိုးသဘောမျိုးပဲဖြစ်သွားမှာပဲเนาะokay အခု run လိုက်ပြီဆိုတော့ကျွန်တော် topic list ကိုကြည့်မယ်အခုထုတ်နေတဲ့ကောင်ကိုကြည့်မယ်အခုထုတ်နေတဲ့ကောင်ဒီ left wheel နဲ့ right wheel ကိုအခုထုတ်နေတာ ROS topic အခုဟုတ်ပြီ left wheel ပြီးတော့ဒီမှာ right wheelဟုတ်ပြီပြီးတဲ့အခါကျဒီမှာကျွန်တော် tele op run လာတယ်ဆိုတော့ကျွန်တော်မြားလေးထုတ်ကြည့်မယ်ဟုတ်ပြီเนาะဒါဆိုရင်တန်ဖိုးတွေပြောင်းတယ်ဟုတ်ပြီဒီ program ကဒီလောက်ပဲဒါပေမဲ့မိတ်ဆွေတို့ကိုယ့်ကိုနားလည်အောင်ကြည့်မှရမယ်ကျွန်တော်ထင်တာကျွန်တော်အခုရှင်းပြတာ ਨੇ မလုံတော့ဘူးအဲ့တော့သက်ဆိုင်ရာဗီဒီယိုအောက်မှာ comment တွေပေးပါကျွန်တော်ထပ်ပြီးတော့ရှင်းပြပါမယ်ကျေးဇူးတင်ပါတယ်